အကောက်ဘက်ကတွေးပါ think positively think positively think positively ကိုယ့်ရုပ်ကာယကြီး that's weird that's weird that's weird ကြာလွန်းနဲ့ too long too long too long ခက်လွန်းနဲ့ too difficult too difficult too difficult ပြင်းထန်လွန်းနဲ့ too strong too strong too strong အသက်ကြီးလွန်းနဲ့ too old too old too old များလွန်းနဲ့ too much too much too much true ဆိုတဲ့စကားလုံးနဲ့ကိုပြောချင်တဲ့စကားလုံးကိုတွဲသုံးတဲ့အခါကိုပြောချင်တဲ့အကြောင်းအရာသည်စိုးကျိုးလိုမျိုးတက်ရောက်စေတယ်လို့ဖော်ပြခြင်းတဲ့အခါမှာအသုံးပြုလို့ရပါတယ်။နောက်တစ်ခုကတော့မင်းပင်ပန်းနေပုံပဲ you look tired you look tired you look tired မရှက်ပါနဲ့ don't be shy don't be shy don't be shy အနားယူပါရစေအောင် let me rest let me rest let me rest ငါမှပြောစရာစကားမရှိဘူး I have no words I have no words I have no words ဖုန်းကင်ပါအောင် pick up the phone pick up the phone pick up the phone ကားရဲဝင် get in the car get in the car get in the car အချိန်မီလာပါ come on time come on time come on time ဆက်လုပ်ပါ keep doing it keep doing it keep doing it ပြောရရင်အရှိကြီးပဲ it's a long story it's a long story it's a long story တတိထားပါ look out look out look out နောက်တဲ့အတိတ်ပဲဆင်တူတဲ့စကားလုံးလေးတွေလည်းရှိပါသေးတယ် watch out watch out watch out be aware be aware be aware ဒီစကားလုံးလေးတွေကိုလည်းသတိထားပါဆိုတဲ့အတိတ်ပဲနဲ့အသုံးပြုလို့ရပါတယ်နောက်တစ်ခုကတော့မင်းအရင်လုပ်ပါ after you after you after you မင်းပြီးမှလုပ်မယ်ဆိုတဲ့အတိတ်ပဲပါပဲနောက်တစ်ခုကတော့ငါအလုပ်ထွက်တယ် I quit I quit I quit ငါလမ်းပြောင်းနေတယ် I am lost I am lost I am lost တဲ့သွားပါ go straight go straight go straight ငါရှင်းလိုက်မယ် I will pay it I will pay it I will pay it နောက်တစ်ခုကတော့ငါအဲ့ဒါလိုချင်တယ် I want that I want that I want that ကံကောင်းပါစေ good luck good luck good luck နောက်ပြီးတော့ဗာလဲ what next what next what next နောက်တစ်ခုကတော့ဂရုစိုက်ပါ be careful be careful be careful နားကြမယ် take a rest နားကြမယ် take a break take a break take a break သူ့နောက်ကိုလိုက်ပါ follow him follow him follow him ငါနောက်လိုက်ခဲ့ပါ follow me follow me follow me ငါအလုပ်ပြီးပြီ I am done I am done I am done ဒီစကားစုကိုတော့ကိုယ့်ဘက်ကကိစ္စတစ်ခုကိုဆက်မလုပ်ချင်တော့ဘူးသို့မဟုတ်လူတစ်ယောက်ယောက်နဲ့မပတ်သက်ချင်တော့ဘူးကိစ္စပြီးမြောက်သွားပြီဆိုတဲ့အဓိပ္ပာယ်မျိုးနဲ့အသုံးပြုလို့လည်းရပါသေးတယ်နောက်တစ်ခုကတော့မင်းအဆင်သင့်ပဲလား Are you ready Are you ready Are you ready နောက်တစ်ခုကတော့မင်းပါလို့ခြင်းလို့လဲ What do you want What do you want What do you want မင်းစိတ်လေးတောက်လား Do you smoke Do you smoke Do you smoke နောက်တစ်ခုကတော့မမေ့နဲ့နော် Don't forget Don't forget Don't forget နောက်တစ်ခုကတော့သူကဘယ်သူလဲ Who is he Who is he Who is he ဒါမှန်လား Is that right Is that right
Is that right? အပြင်ထွက်ပါ get out. Get out. Get out. ဒီစကားစုကိုတော့အရှိကဗီဒီယိုမှာအသုံးပြုခဲ့ဖို့တဲ့ get outside ဆိုတဲ့အဓိပ္ပာယ်မျိုးနဲ့လည်းတူပါပဲသို့တော့လည်း get out ဆိုတဲ့အဓိပ္ပာယ်ကတော့ပို့ပြီးတော့ရိုင်းပြတဲ့သဘောမျိုးရောက်သွားနိုင်တဲ့အတွက်ကြောင့်မလို့သတိထားပြီးတော့အသုံးပြုစီခြင်းပါတယ်နောက်တဲ့တစ်ခုကတော့ဒီကိုယူလာပါ bring here bring here bring here ငါ့ကိုကူညီပါ help me help me help me ငါဝင်လာလို့ရလား can I come in can I come in can I come in ငါ့ကိုမထားခဲ့ပါနဲ့ don't leave me don't leave me don't leave me ငါ့ကိုပြပါ show me show me show me နောက်တဲ့တစ်ခုကတော့ငါ့ကိုမလိမ်နဲ့နော် don't lie to me don't lie to me don't lie to me နောက်တဲ့တစ်လုံးကတော့ဟိုမှာ over there over there over there ဒီစကားစုကလည်းအဝေးတစ်နေရာမှာရှိတဲ့အရာတစ်ခုကိုလှမ်းညွှန်ပြတဲ့နေရာမှာအသုံးပြုပါတယ်ဥပမာသင်ရှိမှာလူတစ်ယောက်ကဖြတ်သွားတယ်ဒါကိုသင်ကလှမ်းပြီးတော့ပြောချင်တဲ့အခါမှာ over there လို့အသုံးပြုလို့ရပါတယ်နောက်တစ်ခုကတော့ငါမိခဲ့တယ် I forgot I forgot I forgot သွားကြမယ် let's go let's go let's go လုံလောက်လား is that enough is that enough is that enough ခဏလေးနော် just a moment just a moment just a moment သိကြပါစေ make sure make sure make sure မြန်မြန်လုပ်ပါ faster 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 မင်းကိုအလုပ်ထုတ်တယ် you are fire you are fire you are fire နေကောင်းလား how are you how are you how are you ခွင့်လွှတ်ပါ forgive me forgive me forgive me